ညီမအင်တာဗျူးအောင်လာဖြစ်တဲ့အတွက်ကြောင့်ရံမဲ့ပျော်ရှင်မိပါတယ် motivation တွေရပြီးတော့အချိန်ဆစာကိုလည်းဆက်လက်ပြီးတော့ပုံမှန်ပြီးကြိုးစားသွားမယ်လို့ဆုံးဖြတ်ထားပါတယ်ရှင်ရေဆက်ဘက်ကအင်တာဗျူးအောင်လာလို့ဆက်သွယ်လာတဲ့အချိန်မှာကျွန်တော်ကအရေးကိုပျော်ရှင်ခဲ့ရပါတယ်ခင်ဗျာခုအင်တာဗျူးအောင်တော့ကလည်းကျွန်တော်အရင်နေ့ကစိတ်ဝင်စားတဲ့အလုပ်တစ်ခုဖြစ်နေတဲ့အတွက်ကြောင့်ပို့ပြီးတော့ပျော်ရှင်စွာခံစားရပါတယ်ခင်ဗျာဒီအင်တာဗျူးအောင်သွားတဲ့အတွက်အရန်ကိုဝမ်းသာပီတိဖြစ်မိပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်အင်တာဗျူးအောင်သွားတဲ့အတွက်ပြောမပြောရလောက်ကိုအရန်ကိုပြောပါတယ်ဗျာ